အမဒီဖိုးရတဲ့နိုင်ဂျီရှင်နေကြပြည်သမ्या အားလုံးပဲမင်္ဂလာပါရှင်ရေငုံမျိုးတွေမှာနေ့စဉ်ကျမပြုလုပ်နေတဲ့အခမ်းအနားတွေကိုရိုက်ကူးတင်ဆက်ပေးနေရှင်ငုံမျိုးဝင်းကျစီစဉ်ကနေကြိုတူလိုက်ပါတယ်ပြည်သမ्या အားလုံးကိုအခုတင်ဆက်ပေးတဲ့အခမ်းအနားတော့နှုတ်တော်ဟိုတယ်မတ်ရန်ကုန်မှာကျမပြုလုပ်နေတဲ့ဒေါက်တာဖစ်ကင်းနဲ့ဘယူတီကမ်ပဏီလီမိတက်ရဲ့ဖိုးယီးယားအနီဗာဆရီစတ
Dr. Fish ရဲ့ 4th year anniversary ခန်းနာကိုနိုင်ငံတော်အနုပညာရှင်များဖိတ်ကြားထားတဲ့အထူးဧည့်သည်တော်များ Dr. Fish ရဲ့ VIP customer များသတင်းမီဒီယာများစုံလင်စွာတက်ရောက်လာခဲ့ကြပါတယ်ကန္နာမှာ MC နှစ်ဦးမှဒီနေ့ကျင်းပတဲ့ဒေါက်တာဖေ့စ်ရဲ့လေးနှစ်ပြည့်အခမ်းအနားနဲ့အတူဒေါက်တာဖေ့စ်ရဲ့သမိုင်းကြောင်းများကိုဥစွာပထမရှင်းလင်းမိတ်ဆက်ခဲ့ကြပါရယ်ကန္နာနဲ့ပတ်သက်ပြီးဒေါက်တာရဲ့ထွန်းသူကအခုလိုပဲပြောပြခဲ့ပါရယ်ရှင်ကိုမင်္ဂလာပါရှင်မင်္ဂလာပါခင်ဗျာဟုတ်ကဲ့ပါဒီနေ့ကဒေါက်တာဖေ့စ်ရဲ့လေးနှစ်ပြည့်အခမ်းအနားဖြစ်တဲ့အတွက်ပေါ့နော်ဒီနေ့မှာဆိုရင်ဘလို့ခမ်းအနားရဲ့နေ့စီစဉ်ကျင်းပသွားမယ်ဆိုတာကိုပြောပြပေးပါအောင်ရှင်ဒီနေ့ကကျွန်တော်တို့အထူးစီရင်အများကြီးရှိပါတယ်ပေါ့နော်အဓိကကကျွန်တော်တို့ကဒီဒီဟိုတယ်မှာကျင်းပပြီးမှလည်းပျော်ပွဲရှင်မဲ့သဘောမျိုးပဲလုပ်ချင်တာပေါ့နော်ကျွန်တော်ရဲ့ဒီစိုင်ဆိုင်မှာပေါ့နော်အမြဲအားပေးနေတဲ့ customer ကြီးရှိတယ် VIP customer ကျွန်တော် list လုပ်ထားရှိပါတယ် VIP customer လေးကိုကျွန်တော်ပျော်ပွားပေါ့နော်ဟိုဖြော်ဖြည်းနေနဲ့လည်းပါတယ်နောက်ပြီးကျွန်တော်ရဲ့လေးနှစ်ပြည့်အထိမ်းအမှတ်ဆိုတော့သူတို့ customer ဖောက်ပေးချင်တာပေါ့နော်အကျေးဇူးတုံ့ပြန်တဲ့အနေနဲ့ကျွန်တော်တို့ဟို9သိန်းနဲ့ gift voucher လေး7သိန်းနဲ့ gift voucher ကြီး10ဆောင်စီပေးဖို့ရှိပါတယ်တိုးတယ်စုပေါင်း300ဖို့လောက် customer ဖောက်ပေးမှာပါကျွန်တော်အရန်ပဲဟိုဟိုကိုကိုဂျင်းနဲ့အာယာမီရေပေါ့နော်ဒီနေ့ကကျွန်တော်ရဲ့အပျော်ဆုံးလေးနေ့ဖြစ်ပါတယ်ဘာလို့ဆိုတော့ကျွန်တော်အရန်လှုပ်ရှင်တဲ့ပွဲလေးတစ်ခုဖြစ်ပါတယ်ပေါ့နော်အရန်ပျော်ပါတယ်ခင်ဗျာကျွန်တော်တို့ VIP customer တွေအများတန်းဟိုဟိုပုံမှန် customer တွေထက်ဆိုင်ဝယ်ဆောင်မှုပို့ပြီးတော့ပေးလေးရှိပါတယ်ဘာလို့ဆိုတော့ကျွန်တော်တို့အတွက်ဒီ VIP customer ကျွန်တော်ရဲ့အတစ်ပဲလေဟုတ်ကဲ့ဒါပေမဲ့ပုံမှန် customer တွေကိုလည်းကျွန်တော်အများတန်းဟိုရာတီလိုက်ပေါ့နော်ကျွန်တော်အထူးဆော့စေးအစီအစဉ်လေးအများလုပ်ပေးပါတယ်အဲနောက်ပြီးလို့ရှိရင်အခုကျွန်တော်ဈေးခန်းမှာဆိုရှင်ဟိုဟာပေါ့ရင်မနဲ့ထက်ပေါ့နော်ကျွန်တော်တို့ထူးခြားတဲ့ဒီ program တွေကဘာလဲဆိုတော့ဥပမာ laser ဆိုလို့ရှိရင်လည်းကျွန်တော် upgrade လုပ်တယ်ပေါ့ laser ဆိုတော့ upgrade လုပ်တယ်နောက်ပြီးတော့ဒီ spin site chain ဒီပညာနောက်ပြီးလို့ရှိရင်ဒီနှာခေါင်းပြုပြင်ခြင်းမြင်းပေါ်ခြင်းအဲ့ဒီဟာလေးပြင်နောက်ပြီးအခုဆိုလို့ရှိရင်အရေးပြောင်းကိုပေါ့နော် laser နဲ့မရောင်ရမ်းစေဘဲနဲ့ပြုပြင်တဲ့ဟာလေးကုထုံးလေးအစားပေါ့နော်အစ်တစ်တွေအများကြီးရှိပါတယ်ခင်ဗျာကျွန်တော်တို့ဆက်ပြီးတော့ဟိုဟာယုံကြည်ပြီးတော့ RP ပေးပါကျွန်တော်ကလည်းအကောင်းဆုံးဖြစ်အောင်အမြဲစူးစမ်းနေပါတယ်လို့ပြောချင်ပါတယ်ခင်ဗျာခန္ဓာမှာဆိုရင်ပွဲတက်ရောက်လာကြသူများအတွက် Facebook တပုံ like ပြိုင်ပွဲများကန်ဆယ်မဲများပါဝင်သလိုမော်ရလီများအတွက် Dr. Face မှရွေးချယ်ပေးမယ်အထူးစုပြိုင်ပွဲများစတဲ့အထူးကြတဲ့အစီအစဉ်ပေါင်းများစွာပါဝင်ပါတယ်ကျွန်တော်တို့တက်ရောက်လာတဲ့အနုပညာရှင်များကိုလည်းအခုလိုပဲမြည်မြန်ပြခဲ့ပါရရှင်ဒီမင်္ဂလာပါရှင်ဟုတ်ကဲ့မင်္ဂလာပါโอเคပါဒီနေ့ဒေါက်တာဖေ့စ်ရေပေါ့နော်လေးနှစ်ပြည့်ခန္ဓာကိုဒီတက်ရောက်ဖြစ်တဲ့ကြောင်းလေးသိပါရစေဒီမှာတချင်းဆိုဖို့တက်ရောက်ဖြစ်တာပါဟုတ်ကဲ့โอเคဒီနေ့ခင်ဗျာဆိုရင်အလားပါအေးရအားလုံးကလည်းကြီးဆိုင်လာရယ်ပေါ့နော်ဒီကဆိုရင်အနုပညာရှင်တူဦးဖြစ်တဲ့ပိုးပြီးကြီးဆိုင်ရတဲ့ခါကျတော့ဒေါက်တာဖေ့စ်မှာဒီနေ့နေပေါ့နော်စိတ်ဝင်စားပြီးလှုပ်ချင်မိရလေးရောရှိလားရှင်စိတ်ဝင်စားပြီးလှုပ်ချင်မိရလေးဆိုတော့ရှိပါတယ်သူလေဒီ clinic တွေဒီပစ္စည်းတွေတော့ဒီ season ရှိပါတယ်ဟုတ်ဟုတ်ကဲ့ပါရှင်ဒါဆိုရင်ဒီပေါ့နော် Dr. Face အတွက်လည်း၄နှစ်ပြည့်အမှတ်တရစကားလေးကိုလည်းပြောပြပါအောင်ဟုတ်ကဲ့၄နှစ်ပြည့်ကနေပြီးတော့နောက်နှစ်ပေါင်းများများများစွာအတိုင်းအောင်မြင်ပါစေလို့ဆုတောင်းပေးပါတယ် I love Dr. Face မောင်မင်္ဂလာပါဟုတ်မင်္ဂလာပါမဟုတ်ကဲ့မောင်လေးအမည်နဲ့မိတ်ဆက်ပေးပါအောင်ဟာကျွန်တော်ကကိုရဲပါခင်ဗျာဟုတ်ဟုတ်ကဲ့ပါမောင်လေးနေနေပေါ့နော်အခုဒီ Dr. Face ရဲ့လေးနှစ်ပြည့်အခမ်းအနားတက်ရောက်လာတာဆိုတော့ Dr. Face ကိုဘယ်လိုကနေဘယ်လိုစပြီးသိရှိခဲ့ရဆိုတာလည်းပြောပြပေးပါအောင်။ဟော Dr. Face ကိုတည်ရတော့ကျွန်တော်နှစ်နှစ်လောက်ရှိပြီခင်ဗျာဟိုအရင်တော့ဝက်ချန်နေတအားထွက်တယ်အဲ့ခါကျတော့တကယ်ချင်းတယောက်ကဒီမှာကောင်းတယ်ပြကြည့်ပါလားပေါ့နော်အဲ့ဒါနဲ့ပြပြတာပါ
Okay, well, that's all. Do you need to do more? No, my name is Boma. Don't you need to fix your package? Do you want to be a Boma? Boma, I don't know. The skin thing thing they have. I look treatment. My name is Lopia Barra. Okay, Dr. Face, you need to be a Canada. I'm going to ask you to be a Boma. Dr. Face, Kamini. Detail my guy, my eye, I'll be my zero. Total party looks down with Barra. Okay, well. ကျွန်တော်ကမျက်နှာစင်စတစ်ဖြစ်တယ်လေစင်စတစ်ဖြစ်တဲ့အခါကျရောဆရာနဲ့ဆွေးနွေးပြီးရောကျွန်တော်မျက်နှာနဲ့ပတ်သက်ရင်ဆရာရှင်မှာပဲဆွေးနွေးပြီးရောအကောင်းဆုံးလုပ်ဖြစ်ပါတယ်ဗျအဲကျွန်တော်တို့အကောင်းဆုံးအစဉ်ပြေရာတော့သူတို့ကျွန်တော်တို့သိပြီးရောနားမလဲဘောတော့အကိုတို့ပဲကျွန်တော်မျက်နှာကိုအစဉ်ပြေအောင်အကောင်းဆုံးပဲသူတို့တေချာပြုပြင်ပေးသွားတယ်ဗျဟုတ်အဲဒီနေ့ကစပြီးရောန
အရင်ကမှာတော့ model များမှာလဲ Dr. Fish ရဲ့ product များကိုကန်ဆောင်ပြီး product show ရှောက်လန်းပြသခဲ့ကြပါတယ်မြက်လက်ပညာရှင်မင်းလက်ရမှာလဲစွမ်းချေလာတဲ့မြက်လက်ပြကွက်များနဲ့တင်ဆက်ပေးခဲ့ပါတယ်ရှင်ကြောက်ရလာကြတဲ့ပရိသတ်များအတွက်ကိုလည်း Dr. Face မှာ3သိန်းနဲ့5သိန်းတန်ဖိုးရှိ VIP package များကိုကန်ဆယ်မဲ့များဖွင့်လှစ်ချီးမြှင့်ပေးခဲ့ပါတယ်ပရိသတ်များရှင်ဒေါက်တာဖေ့ရဲ့လေးနှစ်ပြည့်နှစ်ပတ်လည်အခမ်းအနားနဲ့ဒေါက်တာရဲထွန်းသူရဲ့မွေးနေ့အမတ်တရအချိန်အခါကိုလည်းအားလုံးပျော်ရွှင်စွာအတူတကွဖြတ်သန်းခဲ့ကြပါတယ်ပိတ်တည်းအားလုံးလည်းဒီနေ့တက်ဆက်ပေးလိုက်တဲ့ဒေါက်တာဖေ့ရဲ့ပျော်ရွှင်မွေးအခမ်းအနားကိုကြည့်ရှုပြီးအားလုံးလည်းစိတ်ကြည်မြူချမ်းမြေ့ကြမယ်လို့ယုံကြည်ပါရရှင်။နောက်ထပ်တက်ဆက်ပေးသောရန်ကုန်မြင်ကွင်းကျအစီအစဉ်မှာလည်းပရိသတ်များအတွက်စိတ်ဝင်စားစရာအစီအစဉ်တွေကိုရိုက်ကူးတင်ဆက်ပေးသွားမှာဖြစ်တဲ့အတွက်ပရိသတ်တွေအားလုံးကစောင့်စားကြည့်ရှုပေးကြပါအောင်ရှင်။ကြည့်ရှုအားပေးခဲ့ကြတဲ့အတွက်ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါရရှင်။